မင်္ဂလာညနေခင်းဖြစ်ကြပါစေခင်ဗျာ။ဇန်နဝါရီလ12ရက်နေ့အတွက် The Nation Voice သတင်းဌာနညနေခင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်စောဖို့ခေါ်ပါ။ပထမဆုံးပြပြပေးမယ့်သတင်းကတော့စစ်ကောင်စီကမကွေးတိုင်းဖုတ်ကူမြို့ပေါ်မှာရှိတဲ့ကျူးကျော်တွေနဲ့လက်လုံလက်စားအလုပ်လက်မဲ့တွေကိုငွေပေးစည်းရုံးပြီးပြူစောရီအင်အားတိုးချဲ့နေတယ်လို့ဒေသခံတွေကပြောပါတယ်။ပြူစောရီအဖြစ်ပါဝင်မယ်ဆိုရင်တယောက်ကိုစံတအိတ်နဲ့အတူငွေကျပ်တသိန်းကနေတသိန်းခွဲအထိထောက်ပံ့ချေပေးပြီးစည်းရုံးနေတယ်လို့ပြောဆိုကြပေမဲ့The Nation Voice အနေနဲ့ပြူတူးကိုငွေဘလောက်ပေးတာဆိုတာတိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ဒါအပြင်အဲ့ဒီပြူအဖွဲတွေကိုမြို့အဝင်ထွက်ကစစ်စေးဂိတ်တွေမှာလုံခြုံရေးအဖြစ်အသုံးပြုတာရှိသလိုအခုလက်ရှိလူဦးရေစီရင်ကောက်တဲ့လုပ်ငန်းစဉ်မှာလည်းလုံခြုံရေးတာဝန်ပေးတာတွေရှိနေတယ်လို့ဒေသခံတွေကဆိုပါတယ်။လက်ရှိမှာပခုတ်ကူမြို့ပေါ်မှာချထားတဲ့စစ်ကောင်စီတပ်နဲ့ရဲအင်အားမလုံလောက်တော့တာကြောင့်ပြူစောရီအဖွဲဝင်တစ်တွေစုဆောင်းပြီးမြို့လုံခြုံရေးကိုတိုးချက်နေတယ်လို့ပခုတ်ကူမြို့ခံတွေကဆိုကြပါတယ်။ထိုင်းနိုင်ငံမှာမူရီစေဝါလုပ်ငန်းစီးနင်းဖန်းစီမှုထဲမှာမဲအောင်လိုက်မိသားစုရဲ့ပိုင်ဆိုင်မှုတွေကိုတင်းစီရမိတဲ့အကြောင်းကိုကမ္ဘာသတင်းမီဒီယာတွေမှာအကြေတဝန့်ဖော်ပြနေကြပါတယ်။မြန်မာလူမျိုးခရိုနီဆက်လက်နက်ပွဲစားထွန်မဲလက်နဲ့သူ့ရဲ့ကိုယ်ရက်ကိုမူရီစေဝါရောင်းဝယ်ဖျက်ချီမှုနဲ့စီးနင်းဖန်းစီရမှာစစ်ရာဇဝတ်ကောင်ဖြစ်သူစစ်ကောင်းဆောင်မဲအောင်လိုက်ရဲ့တားဖြစ်သူအောင်ပြေဆောင်ပိုင်ဆိုင်နဲ့တန်မိုးကြီးကွန်ဒိုခန်းတခန်းရဲ့ပိုင်ဆိုင်မှုအထောက်ထားနဲ့သမီးဖြစ်သူခင်သီရီတပ်မုံရဲ့ထိုင်းပန်စာအုပ်တွေကိုထိုင်းရန်တွေကတွှေ့ရှိခဲ့တဲ့အကြောင်းကို Justice for Myanmar ကဖော်ထုတ်ရေးသားခဲ့ပါတယ်။အဲ့ဒီအကြောင်းကိုပြည်တွင်းသတင်းမီဒီယာတွေကအကြေတွင်းဖော်ပြခဲ့ပြီးတဲ့နောက်ကမ္ဘာနာမည်ကြီးသတင်းမီဒီယာတွေကလည်းအကြေတွင်းဖော်ပြခဲ့ကြပြီးသူတို့ရဲ့သတင်းကောင်းစင်တွေမှာလည်းမဲအောင်လိုင်းကိုမြန်မာအစိုးရတရားအဖြစ်သုံးနှုန်းတာမျိုးမရှိခဲ့ဘဲအာဏာသိမ်းစစ်ကောင်းဆောင်လို့တညညွတ်တဲ့တုံ့ဆွဲခဲ့ကြတာဖြစ်ပါတယ်။ဆက်လက်ပြပြပြီးမှကတော့မကွေးတိုင်းရေစကြိုမြို့နယ်ထဲမှာစစ်ကောင်စီရဲ့ရွေးကောက်ပွဲအတွက်မဲစင်းပြူစုဖို့ပြင်ဆင်နေတဲ့လာဝကရုံကိုဒီကနေ့မနက်ပိုင်းမှာမီးရှို့ခဲ့တယ်လို့ရေစကြိုပကဖကပြောပါတယ်။ဒီကနေ့မနက်တနအိဝင်းကျင်လောက်မှာလာဝကရုံအတွင်းကိုရေစကြိုပကဖကရဲဘော်တွေကဝင်ရောက်ခဲ့ကြတာဖြစ်ပြီးလာဝကရုံအတွင်းကဝန်ထမ်းတွေကိုဖမ်းဆီးရမိတာတွေရှိခဲ့တယ်လို့သိရပါတယ်။သူတို့ကိုစီဒီယံပြုလုပ်ဖို့တိုက်တွန်းပြီးပြန်လွတ်ပေးခဲ့ကရုံကတော့မီးလောင်ပြကျသွားတယ်လို့ရေစကြိုပကဖကတာဝန်ရှိသူတူက The Nation Voice ကိုပြောပါတယ်။လာဝကယုံမီးရှို့မှုဖြစ်စဉ်အတွင်းမှာစစ်ကောင်စီဘက်ကလာရောက်ခြင်းမရှိဘဲရဲစခန်းထဲကနေသာသနပ်ပစ်ဖောက်ချင်းချောက်တာတွေလှုပ်ဆောင်ခဲ့ကြတယ်လို့သိရပါတယ်။ချင်းအမျိုးသားတပ်ဦးချင်းအမျိုးသားတပ်မတော် CNF CNA ဌာနချုပ်ကိုစစ်ကောင်စီက၂ရက်ဆက်၄ကြောင်းတိုက်ခိုက်ခဲ့ရာဒုတိယအကြိမ်တိုက်ခိုက်မှုမှာလူထိခိုက်သေဆုံးတာမရှိခဲ့ဘူးလို့ချင်းတပ်ဖွဲ့ကသတင်းအရင်းမြစ်တူကဒီကနေ့မှပြောပါတယ်။ဇန်နဝါရီ၁၀ရက်ညနေမှာပထမအကြိမ်၄ကြောင်းတိုက်ခိုက်ခဲ့တာကြောင့် CNF ရဲဘော်၅ဦးကြာဆုံးခဲ့ပြီး၁၀ဦးခန့်ထိခိုက်ဒဏ်ရာရခဲ့ကာဇန်နဝါရီ၁၇ရက်ညနေပိုင်းမှာလေကြောင်းကနေထပ်မံဘုံကျဲတိုက်ခိုက်ခဲ့ရဖြစ်ပြီးဒေသခံတွေကိုစေကုသပေးတဲ့လူနာဆောင်ပျက်စီးမှုဖြစ်ခဲ့တယ်လို့ဆိုပါတယ်။အနီးဘက်ဝင်းကျင်ကျေးရွာတွေကလူနာတွေကိုလက်ခံကုသပေးနေတဲ့ပြည်ပလူနာဆောင်အပါအဝင်လူနေအိမ်အချို့ထိခိုက်ပျက်စီးခဲ့ရလို့ချင်းလန့် Information Center ကမနေ့ညကသတင်းထုတ်ပြန်ခဲ့ပါတယ်။ချင်းတပ်ဖွဲ့ဌာနချုပ်ကိုအခုလိုတိုက်ခိုက်တာကြောင့်ချင်းလူမျိုးတွေအနေနဲ့စစ်ကောင်စီတပ်ကိုနာကြီးစိတ်ပုံမှုဖြစ်ပေါ်စေပြီးတော်လန်ရေးအပေါ်စိတ်အားထက်သန်မှုကိုပုံမှုခိုင်မာစေမှာဖြစ်ကြောင်းစစ်ကောင်စီကိုဆက်လက်တော်လန်ခုခံသွားမှာဖြစ်ကြောင်းချင်းအတိုင်းဝန်ကထုတ်ပြန်အတည်ပြုထားပါတယ်။အခုနောက်ဆုံးပြပြပေးမယ့်သတင်းကတော့စစ်ကောင်စီရဲ့လှုပ်ရက်တွေကအကြမ်းဖက်မှုတွေရတန်းဖို့တောင်းဆိုထားတဲ့ကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုချိုးဖောက်နေတယ်လို့ NUG ထုတ်ပြန်လိုက်တဲ့သတင်းပဲဖြစ်ပါတယ်။ဒီလိုလှုပ်ဆောင်ချက်တွေဟာမြမအရေးကိစ္စကိုပြည်လဲစေဖို့ကူညီဆောင်ရွက်နေတဲ့နိုင်ငံတကာအတိုင်းအဝန်ရဲ့စူးစမ်းမှုတွေကိုလည်းလျှည့်လျူရှုနေတာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါကြောင့်နိုင်ငံတကာအတိုင်းအဝန်အနေနဲ့မြမအရေးကိစ္စကိုအ мян ဆုံးဖြေရှင်းနိုင်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအမျိုးသားညီညွတ်ရေးအတိုင်းအခံကောင်စီအပါအဝင်ပြည်သူလူထုကိုကိုစားပြုတဲ့မြမတော်လှန်ရေးအားစုတွေနဲ့ခိုင်ခိုင်မာမာလက်တွဲဆောင်ရွက်တင်တယ်လို့ NUG ကတိုက်တွန်းထားပါတယ်။စစ်ကောင်စီတပ်ဟာကရင်ပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊မကွေးတိုင်းတို့မှာလေကြောင်းအသုံးပြုကဘုံကျက်တိုက်ခိုက်မှုတွေကြိမ်ဖန်များစွာပြုလုပ်ခဲ့ရာအာဏာသိမ်းကာလအတွင်းလေကြောင်းတိုက်ခိုက်မှုကြောင့်တေဆုံးသူ460ကျော်ရှိခဲ့ပြီးအများစုမှာအရက်သားပြည်သူလူထုတွေဖြစ်ကြောင်း NUG ကအတည်ပြုဖော်ပြထားပါတယ်ခင်ဗျာ။ပြည်တွင်းသတင်းတင်ဆက်မှုကိုတော့ဒီညမှာပဲရှင်းပြစေဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတော့ကိုထက်ကပြပြပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ American Federal League ကြောင့်ကုကဲရေးဌာန FAA ရဲ့ကွန်ပျူတာစနစ်အတွင်းပြဿနာတချို့ရှိခဲ့တာကြောင့်အမေရိကန်နိုင်ငံအတွင်းလေကြောင်းသွားလာမှုတွေယာယီရဆိုင်ထားရပြီးပုံမှန်အခြေအနေအတိုင်းပြန်လည်လည်ပတ်နိုင်ဖို့ရုန်းကန်နေရတယ်လို့ရိုက်တာသတင်းဌာနကဖော်ပြပါဗျ။ဒီလိုကွန်ပျူတာချိုယွင်းမှုဟာအမေရိကန်နိုင်ငံကထွက်ခွာမဲ့လေကြောင်းလိုင်းအားလုံးကိုမိနစ်90ကြာရဆိုင်စေခဲ့ပြီးလေယာဉ်ပေါင်း1000ကျော်နှောင့်နှေးစေခဲ့ကာခရီးစဉ်ပေါင်း1300ကျော်ကိုဖျက်သိမ်းလိုက်ရတယ်လို့သိရပါဗျ။ဒီလိုဖြစ်စဉ်ဟာဆယ်စုနှစ်နှစ်ခုအတွင်းပထမဆုံးအကြိမ်ဖြစ်ပြီး2001ခုနှစ်စက်တင်ဘာလတုန်းကလေစိတ်ကိုအကြမ်းဖက်တိုက်ခိုက်ခံရခြင်းကလည်းဒီလိုဖြစ်စဉ်မျိုးရှိခဲ့တယ်လို့ဆိုပါရစေ။ကမ္ဘာကျော်ကွန်ပျူတာဝင်းဒိုးကိုတီထွင်တဲ့ Microsoft Company ဟာ
သူတို့ရဲ့အမေရိကန်ရုံးကဝန်ထမ်းတွေကိုအကန့်အသတ်မရှိတဲ့ခွင့်ရက်တွေပေးလိုက်ကြောင်း Microsoft ရဲ့အမှုဆောင်ရာရှိတဦးဖြစ်တဲ့ Kathleen Cohen ကအီးမေးလ်ပို့ပြောကြားခဲ့တယ်လို့ The Verge သတင်းတပုတ်ကဆိုပါတယ်။ဒီလိုအကန့်အသတ်မရှိခွင့်ဟာအမေရိကန်နိုင်ငံအတွင်း Microsoft ဝန်ထမ်းတွေအတွက်အကျုံးဝင်မှာဖြစ်ပြီး Microsoft ကဒါကိုစိတ်ကြိုက်ခွင့် Discretionary Time Off လို့သုံးနှုန်းထားပါတယ်။ Microsoft ဟာဒီစနစ်ကိုကျင့်သုံးတဲ့ပထမဆုံးကုမ္ပဏီတော့မဟုတ်ပဲ Salesforce,LinkedIn နဲ့ Netflix စတဲ့ကုမ္ပဏီတွေကလည်းဒီစနစ်ကိုအသုံးပြုနေကြပြီဖြစ်တယ်လို့သိရပါတယ်။ဒီလိုအားလည်းရဲ့စနစ်စတင်အသုံးပြုလိုက်တာကြောင့်အမြဲတမ်းအိမ်မှာနေပြီးအလုပ်လုပ်မဲ့သူတွေပုံမခွင့်ပြုနိုင်လာသလိုကိုဗစ်ကာလပေါ်တဲ့အဖြစ်ဒေါ်လာ1500ပေးမဲ့အစီအစဉ်မှာပါဝင်မယ်လို့သိရပါတယ်ခင်ဗျာ။အခုလိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Files ဟာနေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမို့ဝင်ရောက်ကြည့်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။